ကိုဝင်ဆောင်နေချိန်မှာဖိုက်ကြောတွေကရာကြီးကြီးနဲ့ရေပြားတွေတစ်ခုခုလိုအပ်နေပြီလို့ချက်ပြနေတယ်လို့ခန်းစားခဲ့ရပါတယ်။ Bio Wild ဒါကျွန်မတို့အားထားရပါ။ဖိုက်ကြောပြတ်တာတွေအတွက်အရန်ကိုအသုံးဝင်ခဲ့ပါတယ်။အမတီကိုစလန်တွေရိုက်နေတယ်။မာယာဟက်ွက်ဆက်တူကောင်းနေမှာကိုမင်းမြင့်မြင့်နေရပါဘော။အခုလာစမ်းရင်တော့နောက်ထပ်အခန်းနံပါတ်ဆိုရင်အမတီကိုစလန်တွေတစ်ထက်ရိုက်ပြီ။ပြီးတော့ဟိုကိုသားညီရဲ့ online စလန်တွေနေလေလာစမ်းမှာပဲဆက်ထားရိုက်ခုခုရှိပါတယ်။အိမ်တော်ရှင်မှာပဲပေါ့နော်။ဒီသားစုတမူထားတယ်၊ကိုရဲ့ယောက်ျားကိုတမူထားတယ်၊ကိုရဲ့သားသမီးကိုတမူထားတယ်လို့အိမ်တော်ရှင်မှာနေရာပါပဲ။ဇက်ကပညာပေးလေးလည်းပါပါတယ်။ပြောရမယ်သူမကောင်းမှုလို့ရင်မကောင်းတာဖြစ်နေဆိုရင် message တွေလည်းပါပါတယ်အင်တောင်ကြီးဆိုပေမဲ့အဲဒီပညာမှုတူတာပြီးနေလည်းပါပါတယ်ဟုတ်လက်ကွက်လေးလည်းပါတယ်ပေါ့လေလူပညာကတော့မအကိုတိုင်းလိုရတာဆိုတော့လူပညာကားရိုက်တဲ့ရက်တော်မှာဒီကားရိုက်မှာပဲစိတ်ကိုမြင်ထားတာပေါ့ကားရိုက်မရှိတဲ့ရက်တွေမှာဆိုတော့ဒီလိုမျိုးခုလိုမျိုးစူပါရဲ့ဘက်ကိုအားရပေးဖြစ်တာပေါ့အဒီတာကတော့မိမိလေးကို24နာရီလောက်အချိန်ပေးဖြစ်တာပေါ့မိမိလေးကအမေကကားရိုက်တစ်ဖက်စီးပွားရေးတစ်ဖက်ဆိုတော့သူကចောင်းပြီးရင်လဲဆိုရှူတင်မှာပြောပေါ့အခုလိုမျိုးလဲသူကပွဲမှာပြောပေါ့သူကအဲ့လိုမျိုးလေးပေါ့လူလဲလေးဖြစ်အမားတို့တရုတ်ဆောင်လာတာတော့ဒီပါပဲရုပ်ရှင်ကားကြီးပဲရိုက်ရိုက်ဗီဒီယိုပဲရိုက်ခုဇလဲနေပဲရိုက်ကိုယ့်ရဲ့ item ပိုင်းကတော့တရုတ်ဆောင်နေရဖြစ်တဲ့အတွက်ကိုပြူပါပဲဒါပေမဲ့ဟိုဆော့ဆော့ပြောလို့ဇလဲနှွေးနဲ့ဒီကျမတို့ရုပ်ရှင်ဗီဒီယိုတွေနဲ့ဘာကွာွားလဲဆိုအချိန်အများကြီးပေးရတယ်ပေါ့နော်နောက်တစ်ခုကဇက်ကအရှိန်ဖြစ်တဲ့ခါကျတော့အမရဲ့ item မိုင်းကိုဟိုပေးချာလေးရှင်နဲ့နောက်နေနေနဲ့လူသိဆက်မိအောင်ပေါ့ဟာပေးချာလေးဒီခန်းမှာတော့ဘလောက်တက်ဖို့ထားမယ်လို့မျိုးလေးတော့နည်းနည်းလေးခရူးဆိုင်ရတယ်ဟိုတော့ရုပ်ရှင်ကားကြီးရဲ့ဗီဒီယိုတွေကဇက်တိုက်ရိုက်သွားတော့ဆိုတော့သူ့တက်ဖို့တိုင်းပဲသူ့သွားတာပေါ့နော်ဒါပေမဲ့ဥကရှင်ရိုက်လိုက်နောက်ရိုက်လိုက်ဒီလာရိုက်လိုက်နောက်လာရိုက်လိုက်ဆိုတော့အမတို့ရဲ့စိတ်ကိုမအောင်မှတ်ထားတော့ဒီခန်းတော့ငါတမ်ပိုဘလောက်ထားခဲ့တယ်အဲ့ဒါလေးတော့အချက်ပြုပြီးတော့ယူဆိုင်ရတယ်ပေါ့အဲ့ဒါလေးပဲကွာပါဟုတ်ဆာခက်ခဲတော့ထွေးထူးရှိပါဦးဒါပေမဲ့ဆားရိုက်တဲ့အချိန်မှာတော့ဟိုရိုက်တာကလည်းကြာပြီဆိုတော့လေငါလုံမလုံနိုင်မှာမလားပေါ့နော်အဲ့လိုအစိမ့်တက်တက်များဖြစ်နေမလားဆိုနည်းနည်းလေးတော့ရင်ခုန်လှုပ်ရှားမှုဖြစ်တယ်ဒါပေမဲ့တခန်းလောက်ရိုက်ပြီးသွားတဲ့အချိန်မှာတော့ဟိုတလုံးကရိုက်လာတဲ့သူတွေပဲပုံပြတ်ပြီးတော့အသားကျသွားတယ်ငယ်တော့တင်ငယ်ဘဝပုံစံမျိုးတော့တိတ်တော့မခံစားမိတော့ပါဘူးမလားငယ်ငယ်တော့ကတော့ပါတောင်းဝင်ပါ pressure မှမရှိဘူးလေကိုအထုပ်ကိုဆွဲပြီးပြပြဆွဆွထွက်သွားရင်အခုကတော့ဟိုကိုထွက်သွားမယ်ဆိုရင်အနောက်မှာစီစဉ်နေရရှိရတယ်အများကြီးပဲစီစဉ်ခဲ့ရတယ်ကလေးတွေလည်းစီစဉ်ရတယ်လူတွေလည်းစီစဉ်ရတယ်အိမ်တွေလည်းစီစဉ်ရတယ်အဲ့လိုမျိုးတွေဆိုတော့ဟိုကိုပင်မန်းွားတာပဲရှိရပါဘူးတန်ရခံစားချက်လေးတွေကတော့အဓိကနေရပေါ့နော်နေရပြောင်းွားတာပေါ့ဟောငွေတော့ကတော့ကိုတွေကအဓိကနေရပေါ့အခုကတော့ကိုရအမေနေရပေါ့အဲ့လိုနေရပြောင်းွားတယ်ဒါနဲ့တိတ်ပြီးတော့ပြောင်းလဲမှုခံစားချက်တိတ်ပြောင်းလဲမှုမရှိဘူးဆိုတာကိုမင်းတို့ဘာလို့ဆိုတာလေကိုရီခစ်ကလည်းသူကမင်းသားပဲဆိုအခုသူတို့နဲ့ကိုပြန်တွေ့ဆိုတော့ဟိုအမေနေရာတော့ပြောင်းသွားပြီမြေကိုကိုကိုကတော့ဟိုအရင်တော့ကလိုတရုတ်ဆောင်သွားတယ်ဆိုတော့ခက်စားချက်မျိုးလေးပါပဲတိတ်တော့မရှိပါဘူးဘာလို့လဲဆိုတော့အခုအမေဖြစ်တာလေ၄နှစ်ရှိသွားပြီဆိုတော့လေအဲ့မှုထည့်ရတာကိုကောင်းသွားအရင်တော့ကအမေဆိုရင်အမေပီတာချင်မှပီတာမှာပေါ့နော်အခုကတကယ်အမေလည်းဖြစ်နေပြီဆိုတော့ဟောသူတို့လေးတွေကိုကြည့်လိုက်တဲ့အချိန်မှာဟောဒါငါသမီးလေးလိုပဲလို့အဲ့လိုခက်စားချက်လေးထည့်လိုက်တဲ့အချိန်မှာအဲ့လိုမျိုးပေါ့နော်သူ့ကိုကောင်းစေချင်တာလေးဖြစ်စေချင်တယ်အမေဆိုတော့စိတ်ကူတယ်အဲ့ feeling လေးတွေကိုအပြင်မှာတကယ်ခံစားနေရတဲ့အမေတယောက်ရဲ့ feeling ကိုဒီတရုတ်ဆောင်တဲ့အထဲမှာထည့်လိုက်တဲ့ခါကျတော့ဟိုပို့ပြီးတော့ကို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 ထင်တာပေါ့လေဟိုတရုတ်ဆောင်ရတာပို့အဆင်ပြေလို့ထင်ပါတယ်အများကြီးကျေးဇူးတင်ပါတယ်လို့ဘာဖြစ်ဆိုသူတို့မမေ့ပဲအားပေးနေတဲ့အတွက်ကျေးဇူးတင်နေနောက်ဒါမမေ့ဖြစ်တာဒီရွှေပိုးတိုက်ပုံဆိုတာနေရာတလေးတစ်ခုရလာတယ်ဆိုတာလေဒါဒီအချိန်အခန့်နေအများကြီးပါတယ်လေအဲ့တော့ဟိုအမအများကြီးကျေးဇူးတင်ရပါတယ်လို့